ကျမိုင်းနဲ့အားကစားဝင်ကြီးဌာနရဲ့ဇွန်လ18ရက်နေ့မနက်ပိုင်းထုတ်ပြန်ကြေညာပြည်ပကပြန်ဝင်လာပြီးယောဂကူးစက်ထားတဲ့အတီးပြုတ်လူနာဟောင်းနဲ့ထိတွေ့ထားတဲ့မိသားစုဝင်တအူးမှာကိုဗစ် -19 ယောဂပိုးကူးစက်ထားတာကိုတွေ့ရှိရပါတယ်။အတီးပြုတ်လူနာအသက်အချိန်နည်းနဲ့နေဆက်ကဝင်လာတဲ့သူတွေကိုယောဂထိန်းချုပ်ရေးအတွက်နဲ့ပတ်သက်ပြီးလှုံ့ဆော်နေရတဲ့ပတ်သက်လို့သတင်းတောင်မေစုကိုမေးကြည့်လိုက်ပါောင်းမယ်ရှင်။ဟုတ်ကဲ့ပါမေဆုရေဒီနေ့ထပ်တွေ့ရတဲ့ဒီအတီးပြူလူနာအကြောင်းရောဘာတွေတည်ထားသေးလဲဆိုတော့ပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါဒီနေ့မနက်ကပေါ့နော်ဒါကျမိုက်ဌာနထုတ်ပြန်ခဲ့တဲ့လူအတီးပြူလူနာဆိုရင်263နံပါတ်263ဖြစ်ပြီးတော့သူကအမျိုးသမီးတူအသက်18နှစ်အရွယ်ဖြစ်တယ်ပေါ့နော်သူကဆိုလို့ရှိရင်လူနာနံပါတ်262နဲ့ပေါ့နော်ဟုတ်ကဲ့လူနာနံပါတ်262နဲ့သူကဟိုထိတွေ့ခဲ့တဲ့သူဖြစ်တယ်ပေါ့နော်ဒါသူကခရီးသွားရဆိုရင်မရှိပါနဲ့ဒါအတီးပြူလူနာအနေနဲ့ထိတွေ့ခဲ့သူဖြစ်တယ်သူအဲ့ထိတွေ့ခဲ့တဲ့လူနာဆိုလို့ရှိရင်လည်းဘင်္ဂလားဒေ့ရှ်ကနေပြန်လာပြီးတော့ဒါသူနဲ့ထိတွေ့ရလို့ပြောတယ်သူကဆိုရင်အဲ့လူနာနံပါတ်262နဲ့မိသားစုဝင်ဖြစ်တယ်ဆိုပြီးသိရပါတယ်သူကဆိုရင်အဲ့ဒီလူနာနံပါတ်262ရဆိုလို့ရှိရင်ဘူတီတောင်မှာဆယ်ရက်နေခဲ့တယ်သူကဘူတီတောင်မှာပေါ့နော်ဒီအခုတွေ့ရှိခဲ့တဲ့လူနာနံပါတ်263ကတော့သူကဘူတီတောင်ဆိုမဲ့သူကဘူတီတောင်မြို့ပေါ်မဟုတ်ပဲနဲ့ကြီးနှုတ်တီးရွာမှာထိုင်နေပေါ့เนาะအဲ့ဒီလူနာနံပါတ်263သွား263ရဲ့နေအိမ်ကိုပေါ့เนาะသွားပြီးတော့ဒါနေထိုင်ရနေပြီးတော့ဆိုတော့သူ့ကိုအဲ့မှာလည်းနေထိုင်ခဲ့တယ်ဆိုပြီးတော့ဒါသူ့ကိုတခွဲစစ်ဆေးရနေတွေ့ရှိခဲ့ရဖြစ်တယ်ပေါ့เนาะလူနာနံပါတ်262ဟာဆိုရင်မိသားစုဝင်5ယောက်ရှိပြီးတော့ဒီဘူးသူရောင်မျိုးအမှတ်4ရပ်ကွက်မှာနေထိုင်တာဖြစ်တယ်အဲ့အမှတ်4ရပ်ကွက်ကလူနာမိသားစုဝင်5ယောက်ကဆိုလို့ရှိရင်စစ်ဆေးလိုက်တာ negative ထွက်တယ်လို့သိရပါတယ်သူနောက်ထပ်ထပ်ပြီးတော့သွားခဲ့တယ်ပေါ့နော်ဘူးသူရောင်မျိုးကနေပြီးတော့ထပ်ပြီးသွားခဲ့တယ်ဒီကြီးနှုတ်သီးရွာနံပါတ်263အိမ်မှာတော့လူ2ယောက်ရှိရဆိုပြီးသိရပါတယ်အဲ့2ယောက်ကိုစစ်ဆေးရမှာ1ယောက်က positive ဖြစ်တယ်ပေါ့နော်မိသားစုဝင်ဖြစ်တယ်ဆိုပဲသိထားပြီးသူတို့ရဲ့တော်ဆမှုကိုတော့ဒါကတော့လက်ရှိမှာတော့ပေါ့နော်စုံစမ်းစီဆဲပဲဖြစ်တယ်သိရပါတယ်ဖော်ပြထားတယ်လို့ပဲသိရပါတယ်ဒါကျမိုင်ဌာနကနေပြီးတော့သက်ဆိုင်ရာရခိုင်ပြည်နယ်ကျမိုင်ဌာနကနေပြောထားတာပါနောက်ပြီးတော့262နဲ့ contact တွေအားလုံးဆိုရင်34ယောက်ရှိပြီးတော့နောက်ထပ်ပြီး263နဲ့လည်းဒါဆက်ဆက်တာကြီးဖြစ်တာအတွက်ကြောင့်မလို့ထပ်ပြီးတော့လည်းဒါ contact တွေကိုရှာဖွေနေဆဲဖြစ်တယ်ဆိုပြီးတော့ဒါစုံစမ်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါရှင်အခုလက်လောမှာပေါ့နော်မြန်မာလုံသားတန်းတဲ့ချီရှိနေတဲ့ထိုင်းနိုင်ငံကနေပြန်ဝင်လာတဲ့အလုပ်သမားတွေဘယ်လောက်တောင်ရှိနေပြီလဲနောက်ပြီးတော့သူတို့ပြန်ဝင်လာတဲ့အချိန်မှာရော COVID-19 ထိန်းချုပ်ရေးအတွက်ဘာတွေလုပ်ပေးနေလဲဆိုတာကိုရောပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါထိုင်းမြန်မာနယ်စပ်အခြေအနေအရဆိုလို့ရှိရင်ပေါ့နော်မေလအနေစပြီးတော့နယ်စပ်ဂိတ်တွေပြန်ဖွင့်ပြီးတော့နေရပြန်လက်ခံတာရှိရဆိုရင်အခုဆိုရင်2000ကျော် 3000 နီးပါးရှိနေပါပြီရှင်မနေ့ကဇွန်18ရက်ကဆိုရှင်လူပေါင်း889ဦးဝင်ရောက်ခဲ့ပြီးတော့ဒီနေ့ဇွန်လ10ရက်နေ့မနေ့ထိဆိုရင်စုစုပေါင်းလူဦးရေ353ပြန်လည်ဝင်ရောက်လာတယ်လို့သိရပါတယ်ရှင်သူတို့ကဒီပြန်နေထိုင်သူတွေကိုဒါ COVID-19 ထိန်းချုပ်ရေးနဲ့ပတ်သက်ပြီးတော့လည်းဒါပေါ့နော်ဝင်လာတဲ့လူတွေကိုကျန်းမာရေးကိုဒီအဲ့ဒီနယ်စပ်ဂိတ်မှာတေချာဆက်ဆေးပြီးတော့ပေါ့နော်ကောင်တာဖွင့်တေချာဆက်ဆေးပြီးတော့လုပ်တာရှိရပြီးတော့နေထိုင်ရနေရအတီးတီးရတာဝန်ရှိသူတွေစီကိုပေါ့နော်ဓာတ်ရိုက်လွှဲပြောင်းပေးရမျိုးလှုပ်ဆောင်နေဆိုပြီးတော့တက်ဆိုင်ရများဝီခရိုင်အုပ်ချုပ်သူတွေကဒါပြောထားတာရှိပါတယ်ရှင်ဟုတ်ကဲ့ရှင်နောက်ပြီးတော့လည်းဆက်လက်ပြီးတော့လည်းသူတို့ရဲ့ဒါနေရက်တွေမှာဆက်ပြီးတော့ပေါ့နော်ကွာရန်တင်းထားဖို့တွေကွာရန်တင်းဝင်ရောက်ဖို့တွေစေစစ်ဖို့တွေကိုဒါဆက်လုပ်သွားမယ်ဆိုပြီးတော့လည်းသိရပါတယ်ရှင်ဟုတ်ကဲ့ပါအခုရှိနေတဲ့ဒီ COVID-19 တည်ပြူလူနာတွေရဲ့အခြေအနေကျန်းမာရေးအခြေအနေအရောပေါ့နော်ဘယ်လိုမျိုးများရှိလဲရှင်ဟုတ်ကဲ့ပါအခုမှဆိုလက်ရှိမှာဆိုလို့ရှိရင်လူနာအစုပေါင်း263 COVID-19 ယောဂပိုးကူးစက်ခံထားရရှိတယ်ဆိုပြီးကျမိုင်ဌာနကထုတ်ပြန်ပါတယ်ယောဂပိုးကင်းစင်တာ185ဦးရှိပြီးတော့အဲ့185ဦးမှာဆိုရင်ဆေးရုံစင်တာက168ဦးရှိပါတယ်အဲ့အတွက်ကြောင့်မလို့ပေါ့နော်18ဦးကတော့ဒါဆေးရုံကမစင်သေးဘူးပေါ့ယောဂကိုကင်းစင်နေပေမဲ့ဒါမဲ့နောက်ခံအကြောင်းအရာတွေနောက်ခံယောဂတွေအကြောင်းသူတို့ကိုဆေးရုံမှာဆက်လက်ကူတာပေးနေရဖြစ်တဲ့အတွက်ကြောင့်မလို့ယောဂပိုးရှိတဲ့လူနာနဲ့အစုပေါင်း89ဦးကိုပေါ့နော်ဆေးရုံမှာစောင့်ကြည့်ကြည့်ရှုပြီးတော့ကျမိုင်စောင့်ရှောက်တာတွေရှိနေပါတယ်အဲ့ဒီမှာပေါ့နော်လူနာနံပါတ်283နဲ့222ရာဆိုလို့ရှိရင်ဒါ ICU ရဲမှာဒါဆက်လက်ပြီးတော့ဗောနော်စိတ်ကူတမှုခံယူနေရတဲ့အရေးပေါ်ကူတမှုအခြေအနေကိုပေးနေရတယ်ဆိုပြီးတော့သိရပါတယ်ဂျန်တဲ့လူနာရဲ့အားလုံးကတော့ကျန်းမာရေးအခြေအနေကောင်းမွန်နေရဆိုပြီးတော့ဒါကျန်းမာရေးဌာနရဲ့တာဝန်ရှိသူကပြောထားရှိပါရှင်ဟုတ်ကဲ့ပါအခုလိုမျိုးပြပြဆုံးပြောပြပေးသွားရတဲ့ကျေးဇူးများတင်ပါတယ်ရှင်ဒါကတော့ဒီပြူလူနာဟောင်းတွေနဲ့ထိတွေ့ထားတဲ့မိသားစုဝင်တဦးယောဂကူးစက်ခံရတဲ့အခြေအနေနဲ့ပတ်သက်လို့သတင်းတောက်မေစုကိုမေးမြန်းခဲ့တာပါဆက်လက်ပြီးသတင်းတွေကိုတင်ဆက်ပေးအောင်ပါဖြစ်ပါရှင်